ဒီလိုဟိုလိုအင်တာဗျူးပေးရတဲ့အတွက်ကျွန်တော်အားကျေးဇူးတင်ပါတယ်ဟုတ်အဲ့တော့ဟိုတခါတော့ဒီကျန်တာတွေကအပြောင်းလဲကိုလိုချင်နေတဲ့ပြည်သူတွေကတော့ Okay, ဒါကဟိုလက်ရှိဆိုအတက်အတွက်စိန်ခေါ်မှုတစ်ခုပဲပေါ့နော်အဲ့တော့ပြည်သူတွေကခင်ဗျားပြောသလိုပဲအပြောင်းလဲကိုလိုချင်လို့မပေးပေးခဲ့ကျွန်တော်လဲဒါကိုလုံးဝသဘောပေါက်နားလဲတယ်ဒါပြည်သူတွေအကြောင်းကိုကျွန်တော်တို့ပဲပြောင်းလဲနိုင်မှာအဲ့တော့ခုကျွန်တော်တို့စိန်ခေါ်မှုတွေကအများကြီးပဲရှိတယ်အဲ့ဒီစိန်ခေါ်မှုတွေမှာအုပ်ချုပ်ယူပဲပြောရရင်တော့ကျွန်တော်တို့ဒီမြို့နယ်ကနေအောက်ခြေအဆင့် ठी
ဟိုလုတ်တဲ့အချိန်မှာဘာပဲပြောပြောကျွန်တော်တို့အပေါ်ကနေရတော့ policy guideline တွေချမှာပေါ့ဗျာဒါပေမဲ့တကယ်တမ်းဒီ implementation ဆိုတဲ့ account ထဲပေါ်လုတ်တဲ့အခါမှာတော့အောက်ရှေ့ဘက်ကအစွဲဝင်လာတယ်လို့အဲ့ဒီဝန်ထမ်းတွေအပြောင်းလဲလုပ်ဖို့ဆိုရင်ခဲတခုတော့ရှိတယ်နော်တတိယဟုတ်လေတခုရှိတယ် civil မှာဒေါ်ဆန်းစုကြည်ပြောခဲ့တဲ့စကားလုံးနော်ဝန်ထမ်းတွေအတွက်ဘာမှဆိုရင်စအကြောင်းမရှိဘူးချို့ထုတ်တတ်မလုပ်ဘူးလို့ပြောဘူးဒါပေမဲ့အရင်ကလုတ်ခဲ့သလိုအတိတ်ကိုကျွန်တော်တို့ကမေ့ထားလိုက်ပြီအတိတ်ကဘာပဲလုတ်ခဲ့ပေါ့နော်ဒါဒီအခုလက်ရှိကျွန်တော်နဲ့အစိုးရနဲ့လက်တွဲလုပ်တဲ့အချိန်တော့တန်တန်ရှင်းရှင်းစေနာတန်တန်နဲ့ပြည်သူအကျိုးအတွက်လုပ်ဖို့လိုတယ်ကျွန်တော်တို့စီယုံပြီးလုပ်မယ်ဒါပေမဲ့ကျွန်တော်တို့ပြောမယ်ပြည်သူအကျိုးမျိုးပဲနဲ့ပုံမလင်းလင်းပြောရရင်ပေါ့ဗျာအရင်ကလည်းလိုပဲအဂတိတရားတွေရှိနေဦးမယ်ဆိုရင်တော့ရေးယူပါလေပေါ့မယ်အဲ့တော့ကျွန်တော်တို့ကစီယုံမယ်နော်ဘာဖြစ်လဲအဲစီယုံမယ်လေ့ကျင့်ပညာသင်ကြားပေးမယ်ဒါပြည်သူအတွက်လို့အမဒါ public service ပြည်သူအကျိုးပြုလုပ်ငန်းတွေဖြစ်တဲ့အတွက်ဒါကတော့စေတနာတတ်နိုင်ရူရူသားသားနဲ့အဂတိကင်းကင်းနဲ့လုပ်ဖို့ဆိုတာကိုကျွန်တော်တို့ပြောဒီနေ့အဖြစ်ကျွန်တော်တို့လုပ်သွားမှာပေါ့ရေးကြီးတာအပေါ်ဆုံးက policy ဘလောက်ကောင်းစလဲဆိုတဲ့ပုံမှာမူတည်ပြီးတော့လုပ်ကြမှာပါနောက်ပြီးတော့အခုတခါတည်းတစ်ဆက်တည်းပြောလိုက်မယ်ပေါ့ဗျာဒါက10ဆက်တည်းလည်းဖြစ်သွားနိုင်တယ်ဘာကြောင့်လဲဆိုတော့ဝန်ထမ်းတွေကအခုဝန်ကြီးဌာနတွေ short လိုက်တာစိုးရိမ်နေကြတယ်ကျွန်တော်ဇနင်းကြံနေတယ်မှာဖတ်မစိုးရိမ်ပါနဲ့ကျွန်တော်တို့အိမ်မှာတဲ့စီမံမှပြောခဲ့တဲ့ဟာပဲပြန်ကိုကမှာရှော့လိုက်မယ်တကယ်လို့ဒါပြောမွေလေးလေးပြောပါလို့ဆိုအစိုးရအသုံးစီရှော့ချခြင်းအဲ့လိုဆိုလို့ရှိရင်ဝန်ထမ်းတွေအတွက်နေရာတွေလက်လက်လာချင်ပြောင်းရမယ်ဟိုပြောင်းနေတဲ့ဌာနပြောင်းဖို့အတွက်လည်းကျွန်တော်စီစဉ်ဒါပေမဲ့အဲ့ဒီဌာနပြောင်းဖို့အရေးချင်းမရှိဘူးဆိုလည်းတင်တန်းနေပြန်အဲ့တော့အဲ့ဒါကိုမစိုးရိမ်ပါနဲ့လို့ပြောချင်တာပါတစ်ဆက်တည်းမို့လို့နော်ဟိုဝန်ကြီးဌာနတွေမှာရှိတယ်ဒီအမြဲတမ်းအတွင်းဝင်နေရတယ်ဟုတ်တယ်ဒါမှမဟုတ်အရာရှိအောင်နေဖြစ်နေပါတယ်ခင်ဗျအဲ့တော့တို့ရဲ့အခန့်ကဏ္ဍအစိုးရတဲ့ဌာနဘယ်လိုများရှိမလဲခင်ဗျသူကဟိုဒါကအရင်တော့ဒါကကျွန်တော်တို့ကျောင်းပေါ်မှာကျွန်တော်လည်းမမိခဲ့ဘူးနော် Indian Civil Service ဆို ICS နော် Burma Civil Service BCS တိတကယ်ကိုလေ့ကျင့် train လုပ်ပြီးတော့မှအရေးချင်းပြောရတဲ့ဝန်ထမ်းကြီးတွေဖြစ်လာတာပေါ့နော်သူတို့မိပြီးတော့ဝန်ကြီးဌာနတွေကလက်ပတ်နေရတာအဲ့တော့ကျွန်တော်တို့ဒီနေ့စကားဆက်မိလို့အဲ့ဒါပြောတယ်ဗျ Indian ICS to BCS တို့ရောက်ဆိုတာအကြာကြီးလေ့ကျင့်ပြီးမှ6လလောက်နဲ့ဒါကဟိုအတွင်းဝန်ရာထူးပါပြောဆိုသူကအရင်ကတည်းကအစင့်စင့်ဒါအတွေ့အကြုံရှိတဲ့ဆရာကြီးတယောက်ကပြောတာသူက BCSG ကျွန်တော်တို့နဲ့တွေ့တဲ့အချိန်မှာအခုလက်ရှိရှိနေသေးတယ်တဆင်ချင်းအခြေခံကနေစပြီးတက်ရတာဝုံတိုင်းဆိုပြီးမိုးကြွှေကူနဲ့ကြလာတာမဟုတ်ဘူးလေအဲ့တော့ကျွန်တော်တို့ကခုနပြောပြီးပုံမှန်လေးလေးပဲကျွန်တော်တို့ပြောမယ်ကျွန်တော်ကတိုင်းပြည်နဲ့နော်နိုင်ငံတော်နဲ့နိုင်ငံသားတွေအတွက်အကျိုးရှိမယ်ဆိုလို့ရှိရင်ဘယ်သူနဲ့မဆိုတွေ့လို့မှာသူကဘာမို့လို့ညာမို့လို့ဆိုတော့ကျွန်တော်တို့မှမရှိဘူးအရေးကြီးတာစေစနာတန်တန်နဲ့လို့ရိုးရိုးသားသားနဲ့လို့အင်္ဂလိပ်တရားကင်းကင်းနဲ့လောက်ကြရအောင်ဘာလို့ဆိုတော့အပြောင်းလဲလူတို့ကနှစ်ပေါင်းမြောင်များစွာ90လောက်ခံခဲ့ရပြီဒီအချိန်မှာကျွန်တော်တို့တတအခွင့်ရေးပဲလေတိုင်းပြည်အတွက်အလုပ်ကျွေးပြုရတဲ့ဂုံလောက်မြင့်မားတာမရှိဘူးတောင်ဆန်းစုကြည်ရဲ့စကားနော်ဒါလေးလည်းမှတ်တာပြေပါဟုတ်ကဲ့ပါအင်းအခုစုဝတ်တယ်လက်ထက်မှာပြန်ကြဲဝင်ကြီးဌာနပြန်ပါလာတဲ့ပုံမှာဘာကြောင့်ကျွန်တော်တို့ဒါကကျွန်တော်တို့ဒီဝင်ကြီးဌာနတွေဖွဲ့တော့လေကျွန်တော်ဟိုပေါင်းတဲ့နာတွေပေါင်းပေါ့ဗျာနော်ဒါကအရင်တော့ကလည်းပေါင်းထားခဲ့တဲ့ရှိတာလေဆိုရင်ပေါင်းလို့ကြရအောင်ပြန်ပြန်ကြဲဝင်ကြီးဌာနလောက်တိုင်းထားတင်သေးလားဆိုတော့ရှိတင်သေးတယ်လို့ဆုံးဖြတ်ချက်ချတာပေါ့ဗျာလောလောဆယ်အထိမှာဒါကတိတ်ဒီမိုကရေစီရှိနေတဲ့ထွန်းကားနေတဲ့နိုင်ငံမှာပြန်ကြဲဝင်ကြီးဘာလို့လဲဆိုတော့အင်ဂျီရောပြကြည့်ဗျာအင်ဂျီရောထုတ်ပြန်လိုက်တယ်ပြီးရောပေါ့နောက်တစ်ချိန်ကျွန်တော်လည်းဒီမိုကရေစီနိုင်ငံကြီးဖြစ်သွားရင်အဲ့လိုဖြစ်မှာပေါ့လောလောလတ်လတ်ကတော့ကျွန်တော်တို့ပြည်သူတွေပညာပေးချင်တာလေးရှိသေးတယ်နော်ပညာတွေပြည်သူတွေပုံမှန်လင်းလင်းပြောကြရလေးရှိသေးတယ်အစိုးရဘာတွေလုပ်နေလဲဆိုတာလည်းပြအောင်မှရှိကျွန်တော်ပြောခဲ့တာရှိပါတယ်ဒါကကျွန်တော်တို့ဟိုငါတို့လည်းအစိုးရဖြစ်လို့ဝါဒဖြန့်ချီရေးအတွက်ဒီဌာနကြီးကိုတုံ့မှန်မို့တည်င်းနဲ့ပြန်ကြိုင်းဆိုပြည်သူတွေတည်င်းနဲ့တည်င်းတွေကိုဒီဌာနကပြုံးပြည်သူတွေဟိုဟိုကျွန်တော်တို့အစိုးရကဘယ်လိုလုပ်နေလဲဆိုတာတွေကိုဟိုဝေဝေဆဆမဟုတ်ဘူးနော်တကယ့်အရှိပကတိအတိုင်း transparency နဲ့ accountability တွေကိုပြန်ပြီးဆက်လုပ်ချင်လို့ပုံမှန်လင်းလင်းလုပ်ချင်လို့ပေါ့နော်ဒါမှမဟုတ်ဒီဌာနလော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 ဆယ်တော့ရှိဖို့လိုအပ်တယ်ဆိုပြီးတော့တည်င်းနဲ့ပြန်ကြိုင်းဝင်ကြီးဌာနကျွန်တော်တို့လုပ်တာပါဟုတ်တယ်ဟို
ဒီတော့သူဝင်ကြီးတွေရောခတ်ထားအောင်ပါခင်ဗျာဒါကကျွန်တော်တို့လောဆယ်ကျွန်တော်တို့ကဗာမန့်စပန်ဒင်းပေါ့ဆိုရအတုံးစီကိုရှော့ချခြင်းနဲ့ဆိုတဲ့အတွက်ဒီဆိုရဝင်ကြီးဌာနတွေကိုရှော့ချသလိုဝင်ကြီးကြီးတွေအတွက်ကိုလည်းဥယျာဉ်ကိုလည်းရှော့ချတာပေါ့နော်ဟိုလုံးဝဥတုံကြီးဒုဝင်ကြီးမထားဘူးရေလုံးကပြောပါအမှန်တိုင်းပြောရရင်မြန်မြန်တင်ဦးဆိုတာဒုဝင်ကြီးတွေလုပ်တဲ့လုပ်ငန်းကိုလ
so I'm not doing so because we can't tell it. I know. I'm not the Upaliman Kaka, I'm not doing so. Do when you post with the Kago tattoo, political, political post of Bomu Bono, or who are doing you? Do I know that kind of my boy? I know. Or Melo Abuso, you know. ကျွန်တော်တို့ခုနပြလိုက်တဲ့ကုန်ကြမ်းဈေးလျှော့ခြင်းလဲဆိုတော့မလို့ရတဲ့ဌာနတွေလဲပေါ်လာနိုင်တာပေါ့ပြောလို့ဆိုတော့ဟိုမြန်မာတွင်းဝင်လဲကောင်းတယ်ဝင်ကြီးကလဲကောင်းတယ်เนาะအဲလုံးဝတဲ့လုပ်ငန်းတွေချောတဲ့ဆိုပြောပေါ့အကယ်၍လိုအပ်လာတယ်ဆိုတော့တွင်းဝင်ကြီးခံကောင်းခံနိုင်ပါလိမ့်เนาะမခံဘူးလို့ကျွန်တော်လုံးဝမပြောပါဘူးဥပဒေမှာမလို့ရဘူးလို့မပိုင်လို့လို့ရပါတယ်เนาะအကယ်
to Nuru Surari, Tajanuru, Loto, and his habit, Loja Mehama, Loto Ubri Pubi Solusi, Ubri Pusa Law, Garo, the National Media, Equia, Mapovia, no, Araga, who Soyaga account here, Pobby, that day, no, the media general Ubri Pubi, Ubri Chong, and Lola Jada Solusi, no, Pukomo, no media log upon you to this, General Pobla, no. แกนูดานี่มือดีไปจะอุกราตรงซ้ายสุจีอ่ะรอดีณท่องเชไปดีบ่เนี่ยโลโลเสร็จตะมะละไม่ขึ้นไหนครับครับดีจ้ากาละมาอูตูบลูโพเซชั่นอยู่ไหนเนี่ยถ้าหมูตูตะมะละขึ้นไหนดีล่ะครับเนี่ยเคียรู้ว่าดีหาดิจ้ะรอตะเนซ้อเลยจ้ะพี่อ่ะมาแล้วตาตาอป่วนเลยป่วนเลยซงเปาะบาเลยบาเปาะๆรอโหตะคู่รอหน้าเลยถ่าไล่จ้ะเนาะไปเลยเว้ยพี่ๆเคียนโหอุนี่เว้ยเมม้าซื้อๆเลยลั้นเส้นปาร์ตี้ขึ้นมาเป็นเนี่ยอยู่ซะเ
party ya ba ba pyo pyo democracy nai ngan ma di kwa pyo le so ga apwe yo lwet daw yo ba yo a long ma de kan nan ja yin no party ye mu wa da auk ga lo sha ma le ka lo dong san su ji ya myo sa democracy apwe chok ge okkara shi ni de yu okay a long ye okkara ba ba okay ho bi no okay